Mingdaba Microsoft Office 2013 Chapter 6 ကနေပြန်ပြီးကြိုဆိုပါရစေ။ကျွန်တော်ဒီဥစားမှာဆိုရင်တော့ page setting ပြင်တဲ့အောင်ကိုပြောပြမှာဖြစ်ပါတယ်။ကျွန်တော် page layout ရဲ့အောက်မှာဆိုရင် orientation size column ဒါတွေရှိမယ်ဒါတွေကိုပြင်လို့ရပါတယ်။ portrait ဆိုတာက orientation မှာ portrait က down လိုက်စာရွက်ကို down လိုက်ထားတာကိုပြောတာပါ။ landscape ကတော့အများလိုက်ပါ။ဒီကနေရွေးပြီးပြင်နေရတယ်။ size ကဥမာ A4 ရမယ်ဆိုကျွန်တော် A4 ကိုယူခဲ့မယ်ပေါ့နော် letter နဲ့ရိုက်မယ်ဆို letter နဲ့ယူခဲ့မယ် legal နဲ့ရိုက်မယ်ဆို legal ကိုတစ်ခါတည်းရွေးခဲ့လို့ရပါဒါ column ကတော့ column ခွဲပြီးရိုက်တာပေါ့နော်2 column 3 column ရွေးပြီးခွဲပြီးရိုက်လို့ရတယ်ဒီ page set အမှာပါတဲ့ဟာတွေကကျွန်တော်တို့စီစာမြိုက်ခင်ကနေစပြီးတော့ပြင်ထားလို့ရပါတယ်ပြင်ခဲ့လို့ရပါတယ်ဒီဥစားတွေမှာဆိုရင် page layout ရဲ့အောက်က page set setting တွေကိုဝင်ပြီးတော့တစ်ချက်ကြည့်ပါမယ်ဒီမှာဆိုရင်လည်းအဲ့လိုပဲခုနလိုမျိုးဒီမှာ margin ရှိမယ်ကျွန်တော် paper ရှိမယ် layout ရှိမယ်ပေါ့နော် margin ကကျွန်တော်ဒီ page layout ရဲ့အောက်မှာလည်းရှိတယ် margin ကကျွန်တော်အခုဆိုရင်ဒါ1ပတ်လဲတစ်လက်မပတ်လဲရှိတယ်အပေါ်ရဲ့အောက်ရဲ့ဘေးနှစ်ဖက်ပေါ့နော်တကယ်လို့ပြင်မယ်ဆိုရင်လည်းကျွန်တော်ဒီမှာနှိမ့်ပြီးမှဒါပြင်သွားလို့ရ 0.5 ထားမလား1ထားမလားဒါမှမဟုတ် 0.75 ထားမလားပေါ့နော်ကဲဒါကြတော့စာရွက်ရဲ့ချုပ်စာကိုတကယ်လို့စာအုပ်တွေပိုင်းချုပ်မယ်ဆိုရင်အဲ့အတွက်ဥပမာ 0.5 လောက်ထားမယ်ဆိုရင်ဒီမှာ 0.5 ထည့်ပြီးမှဒါဒီမြားလေးကနေအပေါ်အောက်ရွှေ့လို့ရတယ် Cater position left ဒါမှမဟုတ်ဘယ်ဘက်နေချုပ်မလားဒါမှမဟုတ်ရင် top ကနေချုပ်မလားအပေါ်ကနေချုပ်မလားပေါ့နော်ယူပြီးမှထည့်လို့ရပါတယ်ဒါဘယ်ဘက်နေချုပ်မယ်ဆိုရင်တော့ left ဆိုရင်တော့ဘယ်ဘက်မှာဒီ cater လေးကထွက်လာပြီးမှကျွန်တော် 0.5 ပေါ့တကယ်လို့စာအုပ်ချုပ်မယ်ဆိုရင် left က1ရှိတယ် margin က1ရှိတယ် cater နဲ့ဆိုရင်တော့ 1.5 ဖြစ်သွားတာပေါ့နော်ဘယ်ဘက်မှာ 1.5 ဖြစ်သွားပါတယ်ဒေါင်လိုက်ရှိမယ်အလျားလိုက်ရှိမယ်ဒါတော့စာရွက်ကိုဒေါင်လိုက်အလျားလိုက်ထားမယ်ဒါ paper မှာကျွန်တော်ဥပမာ A4 နဲ့ရိုက်မယ်ဆိုရင် A4 ဒီမှာတစ်ခါလေးယူခဲ့မယ်layout မှာကျွန်တော် header footer စာရွက်အပေါ်နဲ့အောက်ခြေမှာဆိုရင် header footer အတွက်စာမျက်နှာတွေပါထည့်မယ်ဒါမှမဟုတ်ရင်ကျွန်တော်ဒီတင်တဲ့နာမည်တွေပါထည့်မယ် sound နာမည်တွေပါထည့်မယ်ဆိုအဲ့အတွက်ကို 0.5 လောက်ယူထားပါမယ်ဒါကတော့ header footer ပါအဲ့ဒါကြီးပြင်ပြီးသွားရင်ဆိုရင် okay နှိမ့်လိုက်ရင်သူဒီမှာပြင်သွားပါလိမ့်မယ်တကယ်တော့ header footer ကိုပြင်မယ်ဆိုရင်တော့ကျွန်တော်ဒီကနေ insert ကနေမှဒီမှာ header footer ပေါ့နော်နှစ်ခုရှိပါတယ် header ကျစာရွက်အပေါ် footer ကျစာရွက်အောက်ခြေပါလိုချင်တဲ့ဟာကိုရွေးပြီးမှဒီမှာတစ်ခါတည်းပြင်လို့ရပါတယ်ဒီပုံစံလေးတွေရှိရရွေးလို့ရတယ်ဒါပေမဲ့တကယ်လို့ဒီကနေမရွေးချင်ဘူးဆိုတော့ edit header တွေကနေရွေးပြီးမှဒါဆိုရင်တော့ဒါစာရွက်အပေါ်ပေါ့နော်ဘယ်ဘက်ရေအလဲညာဘက်ရေအတွက်3နေရာရိုက်လို့ရတယ်အခုကျွန်တော်ထည့်ထားတဲ့ဒီစာမျက်နှာဆိုရင်ဒါ header နဲ့စာမျက်နှာထည့်ထားပါပေါ့နော်အခုဒီမှာ header တွေဝင်လိုက်ပြီး edit header တွေဝင်လိုက်ပြီးဆိုရင် header footer 2ဆိုရင်မှဒီမှာ design tab လေးတစ်ခုထွက်လာတယ်အဲ့မှာဆိုရင်ကျွန်တော်ဒီဘက်အစွန်းဆုံးဘေးအစွန်းဆုံးမှာဆိုရင် page number ရှိမယ် top page ကစာမျက်နှာရဲ့ဘယ်ဘက်ဆိုတော့စာမျက်နှာရဲ့အပေါ်စာမျက်နှာထည့်မယ်ဆိုရင်ဘယ်ဘက်မှာထည့်မလားအလယ်မှာရှိမလားအပေါ်မှာထည့်မလားပေါ့နော်ဘယ်မှာရှိချင်လဲထည့်လို့ရတယ် UI မှာထည့်လို့ရတယ် bottom page စာမျက်နှာရဲ့အောက်ခြေဘယ်ဘက်အလဲညာဘက်ကိုချိန်တဲ့နေရာထည့်လို့ရမယ် page margin ကတော့ဘေး margin ရှိမယ် current position ကတော့လက်ရှိလူချင်တဲ့ချချင်တဲ့နေရာမှာထည့်လို့ရမယ်ပေါ့နော်ဒီကနေယူထည့်လို့ရဒီဘက်ကတော့ day and time အချိန်နဲ့ရက်စွဲနဲ့ရွေးပြီးမှ okay ဆိုရင်ဒါဒီမှာဝင်တယ်ပေါ့နော်ဓာတ်ပုံလည်းထည့်လို့ရတယ်ဒါပေမဲ့ဓာတ်ပုံကတော့တည်တည်လေးပဲထည့်လို့ရမှာဒါမှမဟုတ်ဒါမှလို့မဆိုရေးရတဲ့စာနေရာကျင်းတော့မှာဆိုလို့သူအတီးပဲတည်တည်လေးပဲထည့်လို့အဆင်ပြေပါမယ်အောက်ကိုတောင်းမယ်ဆိုရင်တော့ကျွန်တော်ဒီမှာ header footer 2မှာ go to footer တော့စာရဲ့အောက်ခြေကိုသွားတယ်ဒါမှမဟုတ်ဘေးလုံးနဲ့လိမ့်ပြီးတော့ကျွန်တော်သွားလို့ရပါတယ်ဒါလူချင်းတဲ့ဟာထည့်ပြီးရင် close နဲ့ပိတ်လိုက်ရင်ဒီမှာ header ပေါ်မှာကျန်နေမှာတွေ့ရပါတယ်စာရဲ့တိုင်းမှာပါတော့မှာပါနောက်တစ်ခုကတော့စာရွက်ကိုကျွန်တော်တို့ print လုပ်တော့မယ်ဆိုရင်ဒီအလုံးထုတ်ပြီးသွားပြီးအဆင်ပြေပြီဆိုရင်တော့ print လုပ်မယ်ဆိုရင်တော့ file နဲ့ကနေ print ကနေထုတ်ပါမယ် print ကိုရွေးလိုက်တာနဲ့ကျွန်တော်ဒီမှာ print ထုတ်မဲ့အနေထားကိုတွေ့ရတယ်ဒီဘက်မှာလိုအပ်တာကိုရွေးမယ်ပေါ့နော်ဒီကတော့ printer မျိုးစားပါကိုယ့်ရဲ့ set မှာချိန်ထားတဲ့ printer ဖြစ်ရပါမယ်ကိုယ့်ရဲ့ set မှာ install လုပ်ထားတဲ့ printer ဖြစ်ရပါမယ်printer အမျိုးစားရွေးမယ် printer property မှာကျတော့ကျွန်တော်ခုနကA4 ယူရတဲ့ဆိုရင်ကျွန်တော် printer property မှာလည်းဒါ A4 ဖြစ်ရမယ်ပေါ့နော်ဒီမှာယူရပါမယ်
printer property ကတော့သူက printer ပေါ်မူတည်ပြီးမှတစ်ခုနဲ့တစ်ခုကသူ့ရဲ့ property ကတော့မတူပါဘူးဒါပေမဲ့ရွေးရမှာကတော့ဥပမာ A4 ဆိုရင်တော့ဒီမှာ A4 နဲ့ပြင်ထားတယ်ဆိုတော့ A4 view ရပါမယ် downlight အလျားလိုက်ဆို downlight ထားထားရင်ဒီမှာလည်း downlight ဖြစ်ရမှာပေါ့နော်ဒါကတော့ color printer ဖြစ်တဲ့အတွက်ကြောင့်လို့သူရဲ့ paper တွေရွေးရမယ် color grayscale ရွေးရမယ်ပေါ့နော် black white လား black white ဆိုရင်တော့ဒီ black white printer ဆိုရင်တော့ color တွေပါတယ်ရွေးစရာမလိုဘူးဒီတိုင်းထုတ်လိုက်ရပြီအဲဆို size တွေပါတယ်ရွေးထားမယ် print all pages ဆိုရင်ဒါစာရွက်ကိုအကုန်လုံးထုတ်မယ်အခုဒီမှာဆိုရင်ကျွန်တော်တို့အောက်ခြေမှာစာရွက်ရှိတယ်စာရွက်စုစုပေါင်း32ရွက်ရှိတယ်အကုန်လုံးထုတ်မယ်ဆိုတော့32ရွက်လုံးထုတ်မှာပေါ့နော်တကယ်လို့ရွေးပြီးထုတ်မယ်ဆိုရင်တော့အောက်က pages မှာဘယ်ကနေဘယ်ထိရွေးပြီးမှထုတ်လို့ရတယ်ဒါ one side ကတော့တစ်ဖက်စီထုတ်တယ်နောက်တစ်ခုကကျတော့ manually print both sides ဆိုရင်တော့နှစ်ဖက်ဟိုဘက်ဒီဘက်ကျွန်တော်တို့စာရွက်ကိုပြောင်းပြန်လှန်ပြီးပြန်ထည့်ရင်ဒါဟိုဘက်ဒီဘက် jocket ထုတ်လို့ရပါတယ် quality ကတော့ CU မှာထုတ်တယ်သူကစာရွက်ကိုတရွက်1 2 3 1 2 3အစင်လိုက်ထုတ်တယ် unquality ကကျတော့1ဆိုရင်1ကြီးပဲထုတ်ပြီးမှ2ကြီးပဲထုတ်တယ်3ကြီးပဲထုတ်တယ်အဲ့လိုမျိုးဟိုစာရွက်နံပါတ်တွေနဲ့ထုတ်တော့ပါ portrait က downline ရှိမယ် landscape အလျားလိုက်ရှိမယ်ကျွန်တော် downline ရိုက်ထားဒီမှာလည်း downline ဖြစ်ရမှာပေါ့နော်A4 နဲ့ပြောင်းထားတယ်ဆိုရင်ဒီမှာလည်း A4 ဖြစ်ရမယ်ဒါ margin ကတော့ကျွန်တော်ခုနကတော့ page set မှာယူထားတဲ့ margin နဲ့အတူတူဖြစ်ပါတယ်အတူတူဖြစ်ရမှာပါ one page ပါရှိကကျတော့တမျက်နှာထုတ်တယ် two pages ဆိုတော့နှစ်ရွက်ကိုတစ်ရွက်ထဲမှာထုတ်တယ်တည်တော့မှာပေါ့နော်ဒီရောစာ copy မှာကျတော့ဘယ်နဲ့ဆို copy ပွားမလဲပေါ့နော်ဒီကြမှာကျွန်တော် print လုပ်လိုက်ရင်ဒါစာရွက်ထွက်လာမှာဖြစ်ပါတယ်ကျွန်တော်ဒီမှာလည်းမြန်မာစာနဲ့ရေးထားပါတယ်ဒါကိုလည်းကြည့်ပြီးမှအသုံးပြုလို့ရပါတယ်